စကိုင်းနိုင်ငံဒေသကြီးဂျမမပင်ခိုင်စာလင်းကြီးမြို့နယ်လက်ပံတောင်တောင်မှာဒေတာကန်ရွာသားနယ်ရက်တက်ဖွဲ့ချဖေဖော်ဝါရီ၁0နေ့မှာအဓိကရုံထပ်မှန်ပစ်ပွားခဲ့လို့ရွာသားအုပ်အ団ရရှိခဲ့တယ်လို့သိရပါတယ်ရဲဘက်ကတော့ထိခိုက်မှုတော့မသိရသေးပါဘူးဒီဖြစ်ပြက်ဟာရွာလူအုပ်အသနာထိမှန်သိဆုံးခဲ့တဲ့မိနစ်ကဒီစင်မအဓိကရုံတင်အပြာလန်တိုက်ခိုက်မှုပြီးထပ်မှန်ပစ်ပွားခဲ့တာလည်းဖြစ်ပါတယ်လက်ပံတောင်တို့ချင်းနေစီမိုင်းကြီးလုတ်ကိုင်းနေတဲ့ One Pound Company ကဆက်ရံရရွိုင်နယ်ဝင်ရောက်ဒုဖော်ရမှာတော့အများအရော်ကြီးမယူထားတဲ့မြင်းရောင်တွေပါဝင်ရောက်ထိုးနေတဲ့အတွက်တာစီရာကနေ ပြတနာဆက်ပြက်လာတာလို့ဒေတာကအစဉ်ဥဆနာတီက DBB ကိုမိတ်ပါလေရဲတွေနဲ့ရွာသားတွေဟာမင်းဆက်တနိုင်းကနေနေ့ကနေနိုင်လောက်ထိကဲတွေလောက်လေးကျော်နေနဲ့အပြန်လန်းပြစ်ခတ်ခဲ့ပြီးညနေ၃နာရီလောက်မှတစ်ချိန်ထပ်မှပြစ်ခတ်ကြတဲ့ညနေ၄နာရီခွဲမှဆက်တမားတွေနဲ့ပြန်သွားတဲ့အတွက်ပြစ်ခတ်မှုတွေညက်သွားတယ်လို့လဲဥဆနာတီကမိတ်ပါတယ်ဒံရရဒူတို့ထဲမှာနဖူးတက်တဲ့မန်တူတွေမြက်ကွင်းမျက်နာမန်တူနဲ့လက်ချေတော့တွေမှာလောက်စလုံးမှန်ကြပြီးမြက်ကွင်း မြန်မာမန္တူတွေအချိန်နေနေစိုးတယ်လို့လဲဦးစင်းကမိတ်ပါလေလက်ရှိမှာတော့ဒိုင်ယာရလူတွေကိုဂျွာကကြေးလက်စိကမှာစေကူတာမှုပေးခဲ့ပါလေလုံချုံရေတပ်ဖွဲ့ပဲကတော့ဘလောက်ထိခိုက်ဒိုင်ယာရမယ်ဆိုတာကိုမသိရသေးပါဘူးရင်းမပင်ခရယာအုပ်ချုပ်ရေးမှုဥဇော်မျိုးညွန့်ကို DBP ကဆက်တွေ့မေးမြန်းရမှာတော့တစ်ဖက်နဲ့တစ်ဖက်အော်ပြောတာကလွဲရင်ပြစ်တာခတ်တာမရှိဘူးလို့လဲပြောပါတယ်အခင်းဖြစ်ပွားချိန်မှာရေတပ်ဖွဲ့ဝင်တရားခန့်ရှိပြီး ສາລະລະໄປກະ90ລောက်ຊິໄດ້ໂລເລເດດການຫນືກະປ ્યો ວ່າມະນິດກະດິເຊມເບີ22ນີ້ຕົງກະເລຍໍຈင်းມິຢູ່ແດ່ແມຍຢໍດີບໍມາ1ປေါງບໍມານີກະຊັນຊີໂອຄັດແດດ້ວຍເດດການຫນືໃນອະລາດູອະດິກິຍົງຜິດປွားເຂເບຍແຍກກະຕະນະໃນປິດຄັດເຂແດດ້ວຍຕາອຸນດໍຄິນວິນຕີສົງຕົ້ກະເດໂລເດດການຫນືໃນແຍດຕັບແຜ່ວັນນີ້ນະແຜ່ສະຫຼຸງດາຍຢາຊີຄແຂ່ບູວ່າໄດ້ຄະຍາ